လက်ပုတ်တာမျိုးမီးလောင်မှုမှာမီးလောင်သွားတဲ့ငါးပစွန်ကနန်းတိုင်ပိုင်ရှင်တွေသာမကပဲတိုင်တွေအပေါ်အမိပြုလောက်ကင်နေရတဲ့လုပ်သားတွေပါစားဝတ်နေရေးခက်ခဲနဲ့ကြုံတွေ့နေကြရပါတယ်။တော်စင်မျိုးကပေးပို့ထားပါတယ်ခင်ဗျာ။ဇန်နဝါရီလ4ရက်နေ့ညပိုင်းကလောင်ကျွမ်းခဲ့တဲ့လက်ပုတ်တာမျိုးမီးလောင်မှုမှာမီးလောင်သွားတဲ့ငါးပစွန်ကနန်းတိုင်ပိုင်ရှင်တွေသာမကပဲတိုင်တွေအပေါ်အမိပြုလောက်ကင်နေရတဲ့လုပ်သားတွေပါအလုံးလက်မဲ့ဖြစ်သွားတဲ့အတွက်စားဝတ်နေရေးအခက်ခဲတွေနဲ့ကြုံတွေ့နေရတာပါ။အော်အခုမီးလောင်နေတဲ့အချိန်ကာလမှာအတင်းအကျပ်နဲ့ဖြစ်သွားပါစီတော့ကိုယ်ရဲစစ်တော့လို့အခုကတော့ဒုက္ခဆင်းရဲရောက်တာကိုဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီနေ့ကိုလောက်ကင်စားတော့နေလို့ဆိုလို့ရှိရင်ဒါလူမျိုးအများကြီးပြုလို့လည်းမရှိတော့အဲတကောင်းတော့ဒီရှိမှကျွန်တော်တို့ကစားတော့ပါအဲ့ဒါမှမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့မှတစ်ခါတည်းအများကြီးပြုလို့လက်ရှိအချိန်မှာတော့ငါးပစုံကဏ္ဍတိုင်းလုံသားတွေအနေနဲ့ကျုံတလို့သာလောက်ကင်စားတော့နေရတယ်လို့ဆိုပါတယ်တော့တရားတော့ကိုယ်ဒီလောက်စားနေလို့မလဲပြေလျောင်ဖြစ်ရှင်းနေရတာပါအဲ့ဒါကြီးမှာတော့ဒိုင်နေရတော့သူတို့ဒီမှာအေးတိုင်ချင်းလောက်တာတော့ဘာလို့ညာတော့ပေါ့သူတို့အများဆုံးဟိုဒီလုပ်ငန်းတွေပြန်ပြီးအကောင့်ထဲထွန်နိုင်အောင်တော့သူတို့ကလုပ်နေကြတယ်ကျွန်တော်တို့ကဒီမှာလည်းလိုက်ပြီးတော့ပုံပြင်ညာလုပ်ပေးတယ်ပေါ့သူတို့ဘက်ကလည်းကျွန်တော်တို့ဟိုကြည့်တဲ့ခါမျိုးတွေရှိပါတယ်ဒီတနေ့မိသားစုစိတ်တွေပါတယ်သူတို့ကစောစောကြည့်ပြီးကြည့်ပြီးဆိုတော့ရေးစီဆိုတော့ပဲကောင်းမယ်ဒီလုပ်ငန်းကြီးကလည်းအပြန်လဲအကောင့်ထဲပုံနိုင်မှာပဲကျွန်တော်တို့လူသမားတွေပေါ်အောင်ဆင်းနေတာအခုလက်ရှိနေတာတော့ကျွန်တော်တို့ကတော့ကျွန်တော်ကြောင်မှာပေါ့အဲ့တော့1000ရာဒါကြည့်တယ်လို့ဆက်ကြည့်ရတာလည်းလောင်းအောင်စားတော့မလောက်နေတယ်အဲ့ဒီမီးလောင်မှုမှာအိမ်နဲ့ဆိုင်ကနေရာလောက်မီးလောင်ကျွမ်းခဲ့ပြီးအဲ့ဒီအထက်မှာငါးပစုံကဏ္ဍတိုင်း130ကျော်လောက်ပါသွားခဲ့ပါတယ်။မီးလောင်မှုကြောင့်ဒိုင်တွေနဲ့လုပ်သားတွေသာမကဘဲတခြားရေလုပ်သားတွေပါဒုက္ခရောက်နေရတယ်လို့လော့ပုတ်တာမြို့နယ်ကဏ္ဍလုပ်ငန်းရှင်များအသင်းဒီဥက္ကဋ္ဌကပြောပါတယ်။ဒီကပင်မထိခိုက်တာစီမြို့ပေါ်ကဏ္ဍတိုင်းရေလုပ်ငန်းရေလုပ်ငန်းရှင်တွေဒီလိုပျက်စီးသွားတဲ့အတွက်ဒီလိုလဲကုန်မတင်နိုင်ဘူး။ကိုယ်ကိုယ်လည်းမတင်နိုင်တဲ့အတွက်ဒီမှာဒိုင်တွေမှာမိကိုစားသောက်တဲ့လုပ်သားနောက်နေရာလေးကိုတင်တဲ့လုပ်သားနောက်ထောင်သားပေါ့နော်အဲ့လိုလူတွေကအကုန်လုံးထိခိုက်သွားတယ်မိပေးတဲ့ပြည်သူတွေအတွက်အနေနဲ့ရက်ကအလှရှင်တွေလာရောက်လှူဒန်းတာတွေရှိပေမဲ့မီးလောင်သားတဲ့လုပ်ငန်းတွေအပေါ်အမိပြုလုပ်ကင်ပြီးအလုံးလက်မဲ့ဖြစ်သွားတဲ့ငါးပစုံကဏ္ဍတိုင်းလုပ်သားတွေအတွက်ကူညီထောက်ပံ့တာတွေတော့မရှိတလို့နေပါနေပါသေးတယ်ကျွန်တော်တော်စင်မျိုးပါခင်ဗျာ